အလုံးမဲမင်္ဂလာပါခင်ဗျာ Chelsea Thin ကိုချစ်မြတ်နိုးအပိတ်နေကြတဲ့ Chelsea ချစ်ညီကိုတွေ Chelsea ချစ်ပရိသတ်တွေအလုံးကိုဒါကျွန်တော်ရဲ့ CP TV YouTube Channel ကနေပြန်လည်ပြီးတော့ကြိုးစို့လိုက်ပါတယ်ဆိုတော့ဒါကျွန်တော်တို့တွေ Chelsea Thin နဲ့ United အသင်းတို့ရဲ့ပွဲစဉ်ပွဲပြီးဒါ short reaction video လေးကိုဒါတင်ဆက်ပေးနေတာပဲဖြစ်တဲ့ live link တို့အတွက်ဒါကြိုးစားပေးမယ်အဆင်ပြေလို့ပါဆိုတော့ ကျွန်တော်တို့တွေလက်ရှိအချိန်မှာတော့ Chelsea အသင်းနဲ့ဒါ Liverpool အသင်းကိုရှင်ပြိုင်ပီးတဲ့အချိန်ရလတ်အနေနဲ့ကတော့ဒါ3-2နဲ့ဆိုရဲရလတ်နဲ့ဒါ Chelsea အသင်းက Liverpool အသင်းကိုနိုင်ရရှိခဲ့တယ်။ဒီပွဲမှာဒါပရိသတ်တွေအားလုံးတီးတဲ့အတိုင်းပဲ၊ကွင်းတွင်းစွာဆောင်ရေတွေအရတော့ဒါ Chelsea အသင်းအနေနဲ့လိုအပ်ချက်တွေများစွာရှိခဲ့ပြီးတော့ပရိသတ်တွေအနေနဲ့ဒါကျွန်တော်တို့တွေဒီအတိုင်းအတာတစ်ခုထိ စိတ်ပြရတဲ့တပွဲစဉ်တပွဲလို့ပြောလို့ရတဲ့အနေအထားမျိုးဖြစ်တယ်။ဇာသမာတွေအနေနဲ့ကတော့ဒါပုံသတ်တီးအားလုံးသိတဲ့အတိုင်းပဲပွဲဆက်လေးတွေများနေတာကြောင့်လည်းအ திக ဇာသမာတွေကိုတိုင်းကိုယ်က အနိုင်ငယ်လစ်စတရဂဖြစ်နေတဲ့အပိုင်းတွေကိုကျွန်တော်နေတွေ့မြင်ရပြီးတော့ဒါပုံစံကောင်းပြောက်ဆုံးနေတယ်ပြီးတော့ကစားအားကြာဆင်းနေတဲ့အပိုင်းတွေကိုတွေ့မြင်ရတာဖြစ်တယ်လို့ဒါကျွန်တော်တို့ရဲ့ဒီဘယ်ချမ်းဟာဆိုလို့ရှိရင်လေတော်တော်လေးတည်ထားမဲ့အနေအထားမျိုးဖြစ်လာတယ်မာကိုအလွန်ဆိုဒါကျွန်တော်တို့ထွေထွေထူးထူးတော့ပြောပြရမလို့တော့ဘူးအကျယ်တဝင့်ကိုတော့ကျွန်တော်နေမနှက်ပြမှာပဲပြောမယ်ဆိုတော့လက်ရှိဒါကျွန်တော်တို့ shock reaction ပြောရမယ်လို့ဆိုလို့ရှိရင်တော့ဒါအနိုင်ရလက်ဖို့ဆောင်နိုင်ခဲ့လို့ဒါတပြင်းချနိုင်ပေမဲ့တော်တော်လေးကိုဂျင်းနဲ့အရှက်ရစရာမရှိတဲ့ ဒါပွဲတော့ပွဲလို့ကျွန်နေနဲ့ပြောလို့ရတာဖြစ်တယ်။ဒီဘက်က Liverpool အသင်းအနေနဲ့အ திக ကစားသမားအချို့ဒဏ်ရာကြောင့်မပါဝင်နိုင်တဲ့အနေထားမှာတော့မှဒါဒုတိယအလုံးဆိုလို့ရှိရင်တကယ်ကိုဒါ Liverpool အသင်းရဲ့ကျူးစာအထုပ်မှုလေးမြန်တွက်လက်မှုနဲ့နားလည်မှုရှိမှုတွေအားလုံးရဲ့ဒါပေါက်ဆက်ထားမှုကိုကျွန်နေနဲ့မြင်တွေ့ခဲ့ရပြီးတော့တကယ်ကို Liverpool အသင်းကဒါ Chelsea အသင်းကိုတွင်းခဲ့တဲ့နှစ်ကူကဆိုလို့ရှိရင်ပထမတစ်လုံးကဒါကျွန်တော် Marco Alonso ရဲ့အမှားကြောင့် ဖြစ်ပြီးတော့ဒါဒူဒီယားတလုံးဟာသူတို့ကစားသမားတွေရဲ့တကယ်ကိုဒါအစင်တန်းမြင့်တဲ့ကိုတို့ကိုလိုပဲကျွန်တော်ကတော့သတ်မှတ်ချင်တာပဲဖြစ်တယ်။ဆိုတော့ဒီကနေ့ပွဲစဉ်မှာဒါအတေကကစားသမားတွေဖြစ်ကြတဲ့တီယာဂိုဆီဘာနဲ့အန်ထိုနီယိုရူဒီကာတို့ကိုတော့တကယ်ကိုဒါကျွန်တော်တို့ခရက်ဒစ်ပေးရမယ်အပိုင်းတွေအများကြီးရှိတယ်လို့မြင်နေတဲ့ကျန်တဲ့ကစားသမားတွေအနေနဲ့ကတော့ဒါအတိုင်းငါဒူဒီကီရုံကန်ခဲ့ရတာပဲဖြစ်တယ်။ဒါချယ်လ်ဆီသင်းနဲ့အနန္ယလက်ကိုပေါ်ဆောင်နိုင်ခဲ့ပေမဲ့ ဒါပေါက်ကွဲတဲ့နေပွဲစဉ်တစ်ပွဲမှာဒါမပေါက်ကွဲနိုင်ခဲ့ဘူးလို့ပဲဒါကြောင့်တို့ပြောရမှာဖြစ်ပြီးတော့ဒါလာမဲ့ပွဲစဉ်တွေကိုပြန်ပြီးအာရုံစိုက်သွားရဖို့ရှိနေတာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒါ conclusion အနေနဲ့ကတော့ နိုင်ရတဲ့အတူကဒါတနည်းတပုံတော့ကျွန်တော်တို့တွေအာဒီစိတ်ပေါ့သွားပြီမဲ့ဒါကစားဖို့အရာတော့ကျွန်တော်တို့တွေစိတ်ပြက်စရာအနေထားမျိုးလို့ပဲဒါတတ်မှတ်ရမှာပဲဖြစ်ပါတယ်ဆိုတော့ကြည့်လိုက်ရပြည့်စပ်သူအနေနဲ့ဒါလက်တလောအချင်းကြုံဒီပွဲရဲ့အပေါ်မှာကိုယ့်ရဲ့အမြင်တွေပြောရှိလဲဆိုတော့ဟောကကောမန့်ထဲမှာဝင်ရောက်မှတ်ချက်ပေးရေးသားတွားခဲ့လို့ရပါတယ်ဆိုတဲ့အကြောင်းပြောကြားခြင်းပါတယ်ခင်ဗျဆိုတော့ဒါကျွန်တော်တို့ပွဲပြီးသုံးသပ်ချက်ဒါကျွန်တော်တို့ဗီဒီယိုနဲ့မနက်မှပဲပြန်တွေ့ပါမယ်အားလုံးပဲဒါ See you next video ပါခင်ဗျာ